အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ PowerPoint presentation မှာဆွဲဆောင်မှုရှိတဲ့เนาะ presentation တစ်ခုကိုဘယ်လိုဖန်တီးမလဲဆိုတာနမူနာ slide တစ်ခုကိုယူပြီးတော့ကျွန်တော်တို့ဖန်တီးမှာဖြစ်ပါတယ်တမယိုးကြနဲ့မတူဘဲနဲ့ပို့ပြီးတော့ဟာလာ audience တွေကြည့်တဲ့အခါမှာပို့ပြီးတော့ဆွဲဆောင်မှုရှိမယ်เนาะ presentation တစ်ခုကိုဘယ်လိုဖန်တီးမလဲပေါ့အဲ့တော့ဒီဥပမာမှာတော့ကျွန်တော်တို့ကPowerPoint presentation ရဲ့ blank presentation တစ်ခုကိုယူပါမယ် slide တစ်ခုပါပြီးသားပဲတိုးတော့လေကျွန်တော်တို့ကဒါ blank slide ကိုယူချင်တာဖြစ်တဲ့အတွက်เนาะအဲ့တော့ဒီ thumbnail panel မှာရှိနေတဲ့ slide ပေါ်မှာ right click ခောက်ပြီးတော့ layout ကိုဝင် blank ကိုပြင်လိုက်မယ်ဒါဆိုရင်ဒါ blank layout ရတယ်ပေါ့ layout size ကိုတော့ကျွန်တော်တို့ကเนาะ control key ကိုဖိထား mouse wheel ကိုလှည့်ပြီးတော့လိုသလိုပြင်လို့ရတယ်အဲ့တော့ဒီပို့ချချက်မှာတော့နမူနာအနေနဲ့ကျွန်တော်တို့ကမြန်မာနိုင်ငံအကြောင်းကိုပြောမယ်ဆိုပါစို့ဒါကတော့ဒီမှာ slide တစ်ခုတည်းကိုပဲကျွန်တော်တို့နမူနာအနေနဲ့ဖန်တီးပြမှာဖြစ်ပါတယ်ဆိုတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ပုံတစ်ခုเนาะယူလိုက်မယ် online ကရှာရင်လည်းရတယ်မိမိစက်မှာရှိပြီးသားဆိုရင်လည်းထည့်လို့ရတယ်ဒီမှာတော့ကျွန်တော်တို့က online ကပဲရှာလိုက်မှာဖြစ်တဲ့အတွက်ပုံကိုထည့်မယ်ဆိုရင် insert ribbon ကိုဝင်လိုက်မယ်အဲ့တော့ images group သို့မဟုတ်အချို့ version တွေမှာ illustration group မှာ backchar ရှိတယ် backchar ကိုဖွင့်လိုက်တဲ့အခါမှာမိမိစက်ထဲထည့်မယ်ဆို this device ကသွားဒီမှာတော့ကျွန်တော်က online ကထည့်မှာဖြစ်တဲ့အတွက် stock images ကိုတစ်ချက်ဝင်လိုက်မယ်အဲ့တော့မြန်မာနိုင်ငံအကြောင်းဖြစ်တဲ့အတွက်ဒီမှာတော့အလွယ်တကူပဲမြန်မာလို့ရိုက်ထည့်လိုက်မယ်နော်အဲ့တော့ဒါမိမိလိုချင်တဲ့ပုံတစ်ခုဒီမှာတော့၃ခုပဲကြာလာတယ်เนาะအဲ့တော့ပုံတစ်ခုပဲယူလိုက်မယ်ဆိုတော့တစ်ခုကို selection မှတ် insert okay ဒါဆိုရင်တော့ကျွန်တော်တို့ကပကံဖျားပါတယ်ပေါ့เนาะနောက်ပြီးတော့ hotel balloon စီးနေတဲ့ပုံတွေပါတယ်ပေါ့အဲ့တော့ဒီနေရာမှာပုံကကြတော့ slide ရဲ့ size နဲ့ရဟလာ fit မဖြစ်ဘူးဆိုတော့ဒါလိုသလိုပြင်လိုက်မယ်ကျွန်တော်တို့အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကပကံဖျားကညာဘက်မှာရှိနေတယ်ညာဘက်မှာကျတော့ shape တစ်ခုထည့်လိုက်ချင်တာအဲ့တော့ပကံဖျားကိုကွယ်မနေရအောင်ပုံရဲ့လိုအပ်ချက်ရเนาะအဲ့တော့ဖျားကိုညာဘက်ကိုရွှေ့လိုက်မယ်ဆိုရင်သူကတော့ဒါ rotate လုပ်လိုက်လို့ရတယ် rotate ကကျတော့ backchar ကို selection မှတ် format ribbon ကိုဝင် arrange group မှာရှိနေတဲ့ rotate ကိုဖွင့်ပြီးတော့ကျွန်တော်တို့ဒီဥမာရတော့ flat horizontal ကိုတစ်ချက်လိုက်တဲ့အခါမှာဘယ်ညာချင်းသွားတာပေါ့Okay ဒီဥပမာမှာကျွန်တော်တို့ background အတွက်ပုံရပြီးပြီဆိုတော့အခြားဆွဲဆောင်မှုရှိမဲ့ shape တို့ text တို့ထည့်မယ်ဆိုပါတော့အဲ့တော့ပထမတော့ shape ထည့်လိုက်မယ်ဆိုရင် shape ကကျတော့ insert ribbon ကိုပဲဝင်အဲ့တော့ shapes drop down ကိုဖွင့်ပြီးတော့ဒီဥပမာမှာကျွန်တော်က rectangle ပဲထည့်လိုက်မယ်เนาะအဲ rectangle ကိုတစ်ချက်ကလပ်ပြီးတော့ u slide ပေါ်မှာတနည်းအားဖြင့် image ပေါ်မှာ mouse နဲ့ drag ဖိပြီးတော့ဆွဲဒါလိုချင်တဲ့ size ကိုဒီခါလေးပြင်လိုက်လို့ရတယ်ဒီမှာတော့ slide ရဲ့တဝက် size ကိုကျွန်တော်တို့ယူလိုက်တယ်အဲ့ဒီအပေါ်မှာစာသားထည့်မယ်ဆိုပါတော့မြန်မာဆိုတဲ့စာသားထည့်မယ်ဆိုရင်လည်း text box ယူမယ်ဆိုရင်လည်း insert ribbon ရဲ့ဟိုနောက်မှာ text group ရှိတယ်သူထဲမှာ text box ရှိတယ်အဲ့တော့ text box ကိုတစ်ချက်ကလစ်ပြီးတော့ယူပြီးတော့ဒါ mouse နဲ့ drag ဖိဆွဲပြီးတော့ text place ဆိုတာကိုထည့်လိုက်လို့ရတယ်အဲ့တော့ text ကကြတော့ size ကဒီဥပမာမှာတခါလေးပြင်လိုက်မယ်ဆိုရင် home ribbon font group ရဲ့ text box မှာကာစာချပြီးတော့ဆိုပါတော့120လောက်ယူလိုက်မယ်เนาะအဲ့တော့120လောက်ယူလိုက်မယ်နောက်ပြီးတော့ဒီ font ကိုကကြတော့ကျွန်တော်တို့က area black ပေါ့เนาะအဲ့တော့ area black ကိုယူလိုက်မယ်ဒါဆိုရင် font ကကြီးတယ်ပေါ့အဲ့မှာကျွန်တော်တို့က text box မှာဆိုပါတော့မြန်မာလို့ရိုက်ထည့်မယ်เนาะအဲ့တော့မြန်မာလို့ဟလာရေးလိုက်မယ်ပြီးတော့မှကျွန်တော်တို့ရေးထားတဲ့ text box ကိုလိုသလို resize လုပ်ပြီးတော့အလဲတဲ့ထားမယ်ဆိုရင် text box ကို selection မှတ် format ribbon ကိုဝင်အဲ့တော့ arrange group မှာကျတော့ align ရှိတယ် align မှာကျတော့ကျွန်တော်တို့ align center နောက်တစ်ခါပြန်ဝင် align middle ဆိုရင်ဒါ text box ကအလဲတဲ့မှာရှိနေတာသိကြတယ်เนาะဒီလိုရပြီဆိုကျွန်တော်တို့က text ရဲ့အောက်မှာရှိနေတဲ့ shape ကို4000ကြီးရတဲ့အဆင်မပြေဘူးเนาะအနောက်မှာရှိနေတဲ့ hotel balloon တွေကိုမိဖို့မြန်တွေကိုအနည်းငယ်မြင်ရအောင်ပေါ့เนาะကျွန်တော်တို့ကshape ရဲ့ဟလာပုံကိုအနည်းငယ်ပြင်လိုက်မယ်ဆိုပါတော့ဒါဆိုရင်ကျွန်တော်တို့ shape ကို selection မှတ်ရတယ်ပြီးတော့မှကျွန်တော်တို့က format ribbon ကိုဝင်ရတယ် shape ကို selection မှတ်ထားတယ် format ribbon ကိုဝင်တယ် format ribbon ရဲ့ဟို shape မှာเนาะ insert shapes ဆိုတဲ့ group ရှိတယ်သူထဲမှာ edit shape ရှိတယ် shape ကိုလိုသလိုပြင်လို့ရတယ်တစ်ချက်ဖွင့်ပြီးတော့ကျွန်တော်တို့က edit points ပေါ့เนาะသူတစ်ချက်ကလိုက်တဲ့အခါမှာအဲဒီ point တွေကိုလိုသလိုပြင်လို့ရတဲ့ button လေးတွေ shape မှာပေါ်လာတယ်ဆိုတော့ကျွန်တော်တို့ကဒါလိုချင်တဲ့ button တစ်ခုကိုတစ်ချက်ကလစ်ပြီးတော့ selection မှတ်သူက
နော်အဲ့တော့ size ကိုဒီ shape ကိုပြင်လို့ရတဲ့ handle လေးတွေမြင်ရတဲ့အခါမှာဒီ handle လေးတွေကိုလိုသလို mouse နဲ့ဖိဆွဲပြီးတော့လိုချင်တဲ့ shape ကိုနော်ပြင်လို့ရပါတယ်ဥပမာဆိုပါတော့နော်အဲ့တော့အခုလက်ရှိအတိုင်းပဲဆိုရင်ဒါမိဘုံမြန်တွေကိုလည်းအားလုံးမြင်နေရတယ်နော်အဲ့တော့မြန်မာဆိုတဲ့စာသားနဲ့ဒီ shape နဲ့ပေါင်းလိုက်မယ်ဆိုပါတော့ပထမ shape ကို selection မှတ်ပြီးတော့မြန်မာဆိုတဲ့နော်ဒီ text ပေါ်မှာဒါ shift key ဖိထားပြီးတော့ check လိုက်တဲ့အခါမှာနှစ်ခုတွဲပြီးတော့ selection မှတ်ထားတာအဲ့ဒီနှစ်ခုကိုပေါင်းလိုက်ချင်တာအဲ့တော့ပေါင်းမယ်ဆိုကျွန်တော်တို့ကနှစ်ခုတွဲ selection မှတ် format ကိုဝင်ကိုရှင်းမှာကျွန်တော်တို့ကဒီ insert shape မှာသူက merge လုပ်လို့ရတဲ့ command ပါတယ် merge shapes ဆိုတဲ့ command တစ်ချက်ဖွင့်ပြီးတော့ဒီဥပမာမှာတော့ကျွန်တော် combine လုပ်လိုက်မယ်အဲ့တော့ combine ကကျတော့ဘယ် shape ကိုပထမ selection မှတ်တာလဲနဲ့ဆိုင်တယ်နော်ဘယ်ဘယ် image ဘယ် object ကိုပထမ selection မှတ်တယ်လဲပေါ့ဒီမှာတော့ကျွန်တော်တို့ပထမ shape ကို selection မှတ်တာဒါ combine နဲ့ okay တယ် combine ပေါင်းလိုက်တဲ့အခါမှာ text က text မဟုတ်တော့ဘဲနဲ့ shape ထဲမှာပေါင်းသွားပြီးသားသူတို့နှစ်ခုဟာလာ intercept ဖြစ်နေတဲ့နေရာမှာဆုံတဲ့နေရာမှာကျတော့သူကနော်အဲ့တော့ဒါဟိုအောက်က image ကိုမြင်ရတယ်ဒါဆိုရင်ပို့လို့ဆွဲဆောင်မှုရှိတယ်အဲ့တော့ color ကကြတော့ကျွန်တော်တို့က shape ကို selection မှတ်ထားရပဲ format ကိုဝင်ပြီးတော့ shape style မှာ shape face ကနေပြီးတော့လိုချင်တဲ့ color ကိုပြင်ရုံပဲเนาะအဲ့ဒီမှာဆိုရင်ကျွန်တော်တို့က orange color လားသို့မဟုတ်ရင်လည်းအခြား green color လားဒီလိုပြင်လို့ရတယ်ဒီမှာတော့ကျွန်တော်တို့ကဆိုပါတော့ white color ကိုပဲယူလိုက်မယ် outline တွေမထည့်တော့ outline တွေကို no outline လို့ပြောလိုက်တဲ့အခါမှာဒါအဆင်ပြေသွားပြီเนาะပြီးတော့မှကျွန်တော်တို့ကအခြားလိုချင်တာတွေထည့်မယ်ဆိုပါတော့မြန်မာနိုင်ငံရဲ့အလံထည့်ခြင်းတယ်ဆိုရင်လည်းအလားတူပဲ insert ribbon ကိုသွားပြီးတော့ picture ကိုဖွင့်ဒီမှာတော့ကျွန်တော်တို့ online picture ကနေထည့်လိုက်မယ်အဲ့တော့ search box မှာကျွန်တော်တို့ကမြန်မာ flag ပေါ့အဲ့တော့မြန်မာအလံလို့ရိုက်ထည့်ပြီးတော့เนาะကျွန်တော်တို့လိုချင်တဲ့တစ်ခုကို selection မှတ် insert အဲ့တော့မလိုတဲ့ဒီ text box တွေကတော့ဖယ်လိုက်မယ်ပြီးတော့မှကျွန်တော်တို့က resize လုပ်လိုက်မယ်เนาะ size center ကိုကင်ပြီးတော့ resize လုပ်လိုချင်တဲ့နေရာကိုရွှေ့ထားပေါ့ဒါတစ်ခုပေါ့နောက်ပြီးတော့ကျွန်တော်တို့ကဥမာ text box တစ်ခုထည့်လိုက်အောင်မယ်ဆိုရင်လည်းအလားတူပဲ insert ribbon ရဲ့ဟိုနောက်မှာ text group မှာရှိနေတဲ့ text box ကိုတစ်ချက် u เนาะအဲ့တော့ဒီမှာကတော့လွတ်တဲ့နေရာမှာ text box ကို mouse နဲ့ဖိဆွဲဆိုပါစို့ magnificent view of begin မြန်မာဆိုပါစို့စသဖြင့်လိုသလိုရေး text box ကို selection မှတ်ပြီးတော့เนาะအခြား font property တွေကိုပြင်မယ်ဆိုရင်အဲ့ဆိုပါတော့ကျွန်တော်တို့က home ribbon မှာဝင်ပြီးတော့ font group မှာ font ကတော့ font size 30လောက်ထားလိုက်မယ်နောက်ပြီးတော့ alignment ကကြတော့ဒါ center align ထားလိုက်မယ်เนาะပြီးတော့မှကျွန်တော်တို့ကလိုချင်တဲ့နေရာရွှေ့ပေါ့ဗျာဒါဆိုရင်အဆင်ပြေသွားပြီလို့ပြောလို့ရတယ်အဲ့တော့ဒီတိုင်းပဲ slide show လိုက်ရင်နောက်က background image ကပုံသေးဖြစ်နေမှာအဲ့ဒါကိုမလိုချင်ဘူးကျွန်တော်တို့က background ကိုအရှင်းလိုချင်တယ်ဆိုရင်ဟိုနောက်ဆုံးမှာအောက်ဆုံးမှာရှိနေတဲ့ image ကိုတစ်ချက် selection မှတ်ဓာတ်ပုံ photo ကို selection မှတ်လိုက်တာ animation ထည့်မယ်ဆိုရင်ကျွန်တော်တို့ animation ဆိုတဲ့ပုံကိုသွားအဲ့တော့ animation မှာကကြတော့သူ့မှာ drop down ကိုဖွင့်လိုက်တဲ့အခါမှာ emphasis ထည့်လိုက်မယ်เนาะအဝါရောင် emphasis ထဲမှာ grow shrink ဆိုတာရှိတယ်နောက်အဲ့ဒီတစ်ခုကိုတစ်ချက်ကလပ်ပြီးတော့ထည့်လိုက်တဲ့အခါမှာဒါက animation ထည့်ပြီးသားအဲ့တော့လိုသလိုပြင်ဖို့လိုသေးတာဖြစ်တဲ့အတွက်အဲ့ဒီ animation ရဲ့เนาะကျွန်တော်တို့က more button တနည်းအားဖြင့် dialog box launcher ကိုတစ်ချက်နှိပ်ပြီးတော့အခြားလိုချင်တဲ့ effect တွေ timing တွေထည့်လို့ရတယ်အဲ့တော့ဒီမှာ effect ရှိတယ် timing ရှိတယ် timing ကိုဝင်ပြီးတော့ကျွန်တော်တို့က animation run တဲ့ duration ကို5 second လောက်ထားလိုက်မယ် repeat ကတော့ဒါ3ခါလောက်ပြင်ပြီးတော့ run ပါပေါ့နောက် run ပြီးရင်လည်း rewind ပေါ့เนาะအဲ့တော့ rewind မူလအခြေအနေတိုင်းပြန်ပြီးတော့ထားပါပေါ့ okay လို့ပြောလိုက်မယ်ဒါဆိုရင်ပြီးသွားပြီเนาะ preview လည်းမြင်နေရတယ် slide show ကြည့်မယ်ဆိုပါတော့အဲ့တော့ slide show မယ်ဆိုရင် slide တစ်ခုလည်းရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါ keyboard က F5 ကိုနှိပ်လိုက်ရင် slide show mode ကိုရောက်လာတယ်အဲ့တော့ဟိုနောက်မှာရှိတဲ့ background picture ကတော့ shrink grow shrink animation ထည့်ထားတာဖြစ်တဲ့အတွက် next button ကိုတစ်ချက်ကလပ်လိုက်မယ်ဆိုလို့ရှိရင်ဒါကသက်ဝင်လှုပ်ရှားเนาะ animation နဲ့မြင်ရတယ်ဆိုတော့ဒါကျွန်တော်တို့က repeat က3 times ထည့်ထားတာဖြစ်တဲ့အတွက်ဒီမှာ3ချိန်တီတီ run နေမယ်เนาะအဲ့တော့ grow shrink ကဒါဆိုရင်အများကြီးဆွဲဆောင်မှုရှိတဲ့ presentation တစ်ခုကိုဒီနမူနာ slide တစ်ခုအတိုင်းပဲအခြား slide တွေနဲ့ပေါင်းဆက်ပြီးတော့เนาะအဲ့တော့ဒါဆွဲဆောင်မှုရှိတဲ့ presentation တစ်ခုကိုဒီနည်းနဲ့ဖန်တီးသွားလို့ရတယ်เนาะ